ကင်ကျော်20နဲ့29နည်းနဲ့ဦးရောင်းဒီရ24နဲ့ဟုတ်ကဲ့တူကကလေးနှစ်ယောက်ကျန်ခဲ့တယ်ပေါ့နော်အဲ့ဒါနှစ်ယောက်ကျန်ထိုးတော်ကြီးလားဒါပေမဲ့ခုကိုနိုင်အောင်တော့ကိုထိုးတာဘယ်လိုဘာကြောင့်နာကြောင့်လဲလူနောက်ကျမှနိုင်တော့လဲကိုပြောကြတော့ဘယ်လိုကြောင့်ဘယ်လိုထိုးလို့ဘယ်လိုညာဘာလဲဒီပြင်းလို့ချောက်ပြင်းလို့ဘာဒီပြောနေပြောဒါနိုင်လူရဲ့ပြောစကားပေါ့ဟုတ်ကဲ့အဲ့မှာထိုးနေဥရောနီရဲ့လင်းနေဥရောကတူကမြင်တော့အဝင်ကခက်တော့ဒီဖေးတွေတိုက်ခါခါရဲတာစိတ်ရှိတော့တန်းဘာမှမဖြစ်ဘူးဟုတ်ကဲ့ပါထိုးထိုးနဲ့ခါချူလို့ဆိုခါရဲရိုက်ရိုက်ချတော့အောက်အောက်လင်းမှာရိုက်ချဟိုတော့အောက်ပူမလင်းရိုက်ချောက်ရည်ဒီကျော်မခင်အပြန်ချပြန်ထလိုက်တာဥရောကြီးထလိုက်ဒီကောင်ထခိုင်ဒီကောင်ပြန်ထလိုက်ပြုတ်ကြောက်သွားတယ်အဲ့မှာဒီကောင်တခါရဲတောင်စီအောင်ခေါ်ရတော့လက်မှန်ဒီမှန်ဒီဘောတော့ပေါ့နော်အဲ့ကဲဒီဘားတဲ့အဲ့ရွက်ွက်ဘုံတော့ပို့လို့ပေါ့အဲ့ရတော်ပြီးတော့မဒီပါဘူးဒီဘာညာဆိုကျွန်တော်ပတ်စံပြေးခြင်းနေနောက်အဲ့မိမအတက်ငယ်တော့စတန်နဲ့အဲ့မိမကျွန်ယူမယ်လို့ဘာတွေးမှမဟုတ်ပါဘူးအခုလည်းဘာတွေးမှမဟုတ်အဲ့လိုပေါ့ဟိုဒီနေ့အဲ့လိုဖြစ်သွားတော့ဘာဖြစ်လဲဆိုခဏခဏအဲ့လိုမဖြစ်ဘူးဟုတ်ကဲ့သူ့မျက်စိသူ့ရဲ့မျက်နှာမြင်မြင်နေရအားလုံးပဲမင်္ဂလာဖြစ် UK Match Day ရဲ့ Facebook နဲ့ YouTube Channel ကကြိုဆိုပါရယ် Champions ပရိသတ်တွေအားလုံးလည်းမင်္ဂလာပါကျွန်တော်ကဒီ UK Match Day ပရိသတ်တွေနဲ့ဒီမြန်မာရိုးရလောက်ဝေးပေါ့နော်ကျွန်တော်တို့ရဲ့ဒီ Channel ရဲ့အစီအစဉ်ကလည်းဒီလိုပါဘောလုံးသက်သက်မဟုတ်တော့ဘဲနဲ့ရိုးရလောက်ဝေးဆိုတာလည်းမြန်မာပြည်မှာလူတိုင်းများတဲ့အာဂါသာနီဖြစ်သလိုပရိသတ်တွေအရန်အားပေးတဲ့အာဂါသာနီအဲဒီအာဂါသာနီမှာကျင်လည်နေတဲ့သူတွေလောက်ဝေးသမားတွေပါတယ်အဲတချို့လည်းဒီလဝေနဲ့ပတ်သက်တဲ့နှိပြတွေပါတယ်အချို့ကျတော့လေပွဲသွင်းတဲ့သူတွေအဲဆိုအမျိုးမျိုးစကားတွေပြောခဲ့တယ်ပေါ့အဓိကတော့ရိုးရလဝေနဲ့ပရိသတ်တွေနဲ့ပေါင်းကူပေးချင်တာပေါ့နော်ဆိုတော့ဒီဒီဘက်ခင်မှာလည်းရိုးရလဝေနဲ့ပတ်သက်ရင် reaction တွေလောက်ကြတယ်အပွဲတွေအကြောင်းဒီကစားသမားတွေအကြောင်းပြောကြတယ်ဒါပေမဲ့တကယ်အတန်ပေါ့ဒီဒီနယ်ပယ်တွေကသူတွေရဲ့အတန်ဒီနယ်ပယ်တွေကသူတွေရဲ့ expression တွေကိုပရိသတ်တွေကြောင်းလို့တင်ပြပေးတာတင်ပြပေးတဲ့အခါမှာကျွန်တော်ဒီလူကိုယ်တိုင်လိုက်ပြီးတော့တွေးဆောင်နေမေးမြန်းနေဟောပြန်ပြီးတော့ဟောဖြစ်ပေးတယ်ဆိုတော့ကျွန်တော်တို့ကိုယ်တိုင်ကရိုးရလဝေးနဲ့ပတ်သက်ရင်အရန်ကြွန့်ကျင်တဲ့သူတွေတော့မဟုတ်ဘူးဒါပေမဲ့ရိုးရလဝေးကိုလွန်ခဲ့တဲ့နှစ်ပေါင်း30 30မကတည်းကလည်းဟောပွဲတွေမလွတ်တော့လောက်ပေါ့လေပွဲကြီးပွဲကောင်းလေဆိုအကုန်ကြီးခဲ့တော့ဘသူတွေကတော့ဘလို့ရှိတယ်ဆိုတာသိတယ်အဲ့ဒီထဲမှာကျွန်တော်တို့ကဘာတော့တွေ့ရလဲဆိုတော့ဒီဦးတောင်းနေပေါ့ဦးတောင်းနေနဲ့ပတ်သက်ရင်ဒီဂုံတိတ်ခါပိုင်းအရာပေါ့နော်ဂုံတိတ်ခါပိုင်းကဘယ်တော့မှနာမည်ပြတ်မရှိခဲ့ဘူးတဲ့သူတူအနေနဲ့ကျွန်တော်တွေ့ကျင်လာတော့ကြာပြီ။ဒါပေမဲ့ကျွန်တော်တို့ရဲ့ဒီ channel မှာကရိုးရလဝေးအကြောင်းတွေတင်ဆက်ပေးရဆိုတာပြည်သက်တွေမသိတဲ့အခါကျတော့အဲ့ဒီအချိန်မှာကျွန်တော်တို့မလုတ်ချင်ဘူး။လုတ်တဲ့အခါကျတော့ဟိုလူမသိသူမသိနဲ့ပျောက်သွားမှာဆိုလို့ကျွန်တော်တို့အချိန်တိုင်းတာတစ်ခုလေးယူပြီးတည်ဆောက်ခဲ့တယ်။အခုတော့ရိုးရလဝေးပြည်သက်တွေကကျွန်တော်တို့ channel ကိုတော်တော်လေးရောက်လာတယ်လို့လည်းမြင်ရတယ်ပေါ့နော်။အဲ့ဒီအချိန်မှာတော့ကျွန်တော်အတွေ့အကြုံဆုံးအရင်တည်းကလည်းစကားပြောကြတာ။ဦးတော်နေနဲ့ပတ်သက်ရင်ဟိုနာမည်ကောင်းကြီးလည်းရှိတယ်။နာမည်ပြတ်ဆိုတော့ဂုံသိခါနဲ့ပတ်သက်မဟုတ်ပေမဲ့တချို့သောဒီပရိသတ်တွေရဲ့အမြင်နဲ့နောက်တစ်ခုကျွန်တော်ကိုယ်တိုင်ပြောချင်မေးချင်တာကြီးလည်းရှိတယ်။ဆိုတော့ဒါဆရာကြီးပါကျွန်တော်တို့ရဲ့ဒီ UR လောက်ရင်းနဲ့ပတ်သက်ရင်ဒါမြန်မာပြည်ရဲ့ကံတော်ဝင်ကြီးပါပဲ။ဆိုတော့သူနဲ့ပတ်သက်ပြီးတော့အခုဒါပရိသတ်တွေနဲ့ထုံးစံအနေနဲ့ကျွန်တော်မေးချင်တာတွေရောပရိသတ်တွေတချို့သိချင်တာတွေရောဆိုတော့ကျွန်တော်မေးသွားပါမယ်။ဆိုတော့အပကျေးဇူးပါအခုလိုကျွန်တော်နဲ့ဒါလက်ခံတွေ့ဆုံပြီးတဲ့အတွက်ပြောကြရတော့အများကြီးပဲပါပဲ။အဲကျွန်တော်ကိုယ်တိုင်လည်းအခုဒါရိုးရလောရေးနေသားတွေနဲ့ကျွန်တော်လိုက်ပြောတွေ့စကားပြောဘာညာတော့ရှိတာပေါ့လေရှင်းခါကြရင်လည်းတီးခေါက်ကြည့်တော့ဦးတော်နေနဲ့ပတ်သက်ပြီးတော့လည်းတော်တော်များများချစ်ကြပါလေလေးစားကြပါလေဟုတ်ကဲ့ဒါပေမဲ့ဘယ်လိုပြောမလဲလောရေးဆိုတာကဟိုနေပယ်ပေါင်းစုံဖွံ့ဖြိုးတိုးတက်တော့မှနေပယ်ပေါင်းစုံပေါင်းစည်းမိပြီးတော့အလုပ်အတူလုပ်ကြတော့မှဟိုတိုးတက်မှာဟုတ်တယ်တိုးတက်တဲ့အပိုင်းမှာတချို့ဘက်ကအဖအပေါ်လေးစားမှုရှိသလားတချို့နေရာတွေမှာဥပမာပရိသတ်ရှူတော်ကနေပြီးတော့ဆိုတော့အဖဝေဖန်တာတွေရှိတယ်။အဲ့လိုပဲတချို့သောဒီအပိုင်းတွေမှာလည်းအဖလူကိုတော့ဝေဖန်တာမဟုတ်ပေမဲ့အဖရဲ့ဒီဂုံအဖရဲ့ဒီရိုးရာလဝေရဲ့ဒီသဘာပညာအတွေ့အကြုံနဲ့မလျော်ညီတဲ့ဒီငွေကြေးရအစပေါ့ဗျာ။ဟိုအဲ့လိုမျိုးတွေလည်းရှိတယ်ပေါ့ကျွန်တော်တို့ရဲ့ဟိုအဖနဲ့တွေ့တဲ့အခါကျကျွန်တော်အဲ့ဒါကြီးမေးနေတာပေါ့ကျွန်တော်ကိုယ်တိုင်ကဟုတ်ခင်နေကြပါလေဒီအတိုင်းဝိုင်းထဲမှာဒါပေမဲ့ကျွန်တော်လဲဟိုဒါတော့ပြိသက်တွေတကယ်သိတဲ့နာဆိုတော့ကျွန်တော်လဲမေးမှာပေါ့နော်ဆိုတော့အရင်ဆုံးမေးချင်တာကအဘတို့ဟိုခုံနိုင်ကျုပ်လုပ်တဲ့အခါမှာပေါ့နော်အဘတို့စားဝတ်နေရေးအတွက်ဟို
အထောက်ပံ့ဖြစ်စေတဲ့ဝင်ငွေဟုတ်ရဲ့လားဆိုတာလေးကိုကျွန်တော်အရင်ဆုံးမေးချင်တာဒီလိုရှိရင်ကြီးလေအစားပြောရမယ်ဆိုတော့အဝေးကြီးတော့မဟုတ်ပါဘူးဟောတို့ဒီလက်ဝိထိုးခြင်းဝါနာရှိလို့လက်ဝိတက်ထိုးခြင်းနဲ့ဝါနာပါလို့ဒီဟိုနေပေါ့လက်ဝိတိုင်လူချင်းတိုင်တို့ကတော့ဘသူရေမဟုတ်ဝိုင်းဝင်ပြီးတော့ဥရောပကြီးလုပ်ပါဆိုတော့ဟုတ်ကဲ့လူငါတို့ဒီတိုင်ကျုပ်ဖြစ်တာဟုတ်တို့တော့တိုင်ကျုပ်လုပ်လို့ယနေ့အထိဘာမှစာဝေးနေရမပြည့်လဲပါဘူးဟုတ်ကဲ့ဟိုထင်ကအမျိုးသမီးကဇေယောင်းတော့ကိုနင်းနေမာနေတာပေါ့ဟုတ်ကဲ့ပါအခုအတက်လဲရတော့ဆိုဒေါင်းဆိုတော့ဒေါင်းတောင်ကျိုးသွားပြီပေါ့အခုအဲ့ဒီအဲ့တော့ဘာပြည့်လဲဆိုတော့ဒီပွဲတော်ဝဲဖြစ်သွားရင်ဒီလိုတိုင်ရုပ်ကြီးဆိုပြီးတော့နမရတော့လှပါတယ်ကောင်းပါတယ်ဒါကြရင်နေရမချီဘူးလေဟုတ်ပါပါဘာလို့မချီဆိုတော့ဟိုပွင့်ဝင်လင်းလဲပြောကျင်တယ်ပွင့်ဝင်လင်းလဲမပြောကျင်ဘူးနားလဲပါပါဟုတ်အဲ့တော့ဘာလို့ဆိုလို့ဆိုလူစရောတော့ကိုယ့်လူကိုယ်လူတာကောင်းတာမဟုတ်ဟုတ်ကဲ့နော်ကြည်ယူဒီပုတ်ကလည်းပုတ်ကြီးစီဆိုတော့အပြန်လေးစားမှုသူ့အလို့ကိုယ့်လူလေးတော်လို့ပြပြမမနဲ့လူလူတွေအခုတော့ဥတောင်းနေရတော့ဒီလိုရဲ့ဟိုနောက်၄၅၀နှစ်ပေါ့အများဆုံးပေါ့ဟုတ်ကဲ့လူတော့ဥတောင်းနေရနောက်၄၅၀နှစ်ကိုပြောတော့မှာပါဒါပေမဲ့ဘာပြောရင်လဲဆိုတော့အမွေဆိုတာရှိတာပေါ့နော်ဟုတ်ကဲ့ပါဟိုလက်ဝိကုဏပြောသူဥတောင်းနေကုဏမင်းမင်းလေးတို့သိုးမူကောင်းပြီပေါ့ဒါတော့ဝေဖန်ကြတယ်လူရှိပါဒါကြောင့်လူကဝေဖန်လို့ရှိရင်ကိုကမှားနေဒါကိုဒါလေးရတော့ဘူးမိုင်းကိုပြန်ရမှာပေါ့နော်ကိုယ်ရဲ့အားလုံးကြီးတော့အမှန်နဲ့မှန်နိုင်မှုပေါ့နော်ဟုတ်ကဲ့အဲ့တော့ဘာပြောကျင်လဲဆိုတော့လက်ဝိမာဥတော်နီစလုတ်တာဒီအတံဝေဝဲညပြုလို့လည်းမဟုတ်ဘူးရိုးသားသားနဲ့ဒါလုတ်ချင်းအတွက်ဥတော်နီစိတ်ထဲမှာတန်ရှင်းပါတယ်အဲ့ဒီအပိုင်းကတော့ကျွန်တော်တို့ကသိပြီးသားလေးအဘဥတော်နီရဲ့အာဒီရိုးကုံအဘရဲ့ဒီကျင့်ဝတ်အဘရဲ့ဂုဏ်သိက္ခာဒါတွေကျွန်တော်တို့သိပါတယ်ဒါပေမဲ့ဒီခါကျတော့အခုဟိုခစ်ကြီးကလည်းဘာသိတဲ့အတိုင်းပဲကျွန်တော်တို့ဟိုအရန်စောင့်နေကြတဲ့လာကြတာလေဆိုတော့ရိုးရလုံးကြီးတမားတွေဘက်ကိုကျွန်တော်တို့ကြည့်မယ်ဆိုရင်ထိုးကြီးလေးတွေလည်းတက်လာတယ်ပေါ့နော်အရင်တော့က30 35သိန်းအဲနောက်တော့50 60နောက် 90 80အခုဆို100 150 200အစဖြင့်ဖြစ်လာပြီအဘတို့အခုဒီခုံတိုင်ချုပ်လူတွေမသိတဲ့သူတွေကတော့အဘတို့တွေအများကြီးဟိုချမ်းသာနေတယ်သို့မဟုတ်လည်းချမ်းသာတယ်မှွင့်တယ်မှာဒီစာဝတ်နေရေးအတွက်ဖူလုံးနဲ့ဝင်ဝင်တော့ထင်ကြမှာပဲဟုတ်ကဲ့ဒါပေမဲ့အခုကကျွန်တော်တို့လည်းအဘတော့ကျွန်တော်အဲ့ဒါတော့ဘယ်လောက်ရတယ်ပါညာကျွန်တော်မမေးပါဘူးအဲ့မှာကျွန်တော်တို့တည်လာတော့အင်မတန်အင်မတန်ကိုနည်းတဲ့ပမာဏနဲ့အဘတို့လုံနေကြတယ်ပေါ့ပြောပြမညီလေးဘာလို့ဆိုတော့အခုအချိန်မှလည်းကိုကရင်းနေရှိသမျှဖွင့်ပြောလို့မရဘူးဟုတ်ကဲ့ပါဘာလို့ဆိုတော့နှုတ်စီကန်းဆိုတာရှိတယ်လေဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ဒီကကြတော့ဘယ်သူမပြည့်ပြည့်ကိုမပြည့်ဘူးကြတာဒါဒီနဲ့ဥရောပကြီးတို့လက်ဝဲကိုချစ်တယ်ချစ်တော့โอ้บาเวลุลุกูเสียไปจอจอปะคงเวต้ายๆหมดล่ะอธิก็တော့เลือดวยตวยဖြစ်ရင်အောင်မြင်ပါစီဆိုတော့စိတ်ကြရနေလေးလေးစားစားနဲ့ဟုတ်ကဲ့ဆိုတော့လုပ်တယ်နောက်တခါခုလက်ဝိငယ်ပတ်တယ်လို့ကုတော်နေခုတိတ်83နှစ်ကျော်လောက်ပါပြီ83နှစ်ဟုတ်အခုလက်ရှိအချိန်ထိကုတော်နေလို့မှာဒီဥစ္စာเนี่ยနော်ရှင်းရှင်းပြောရရင်စပိတ်တိတိမွေခဲ့ရပါတူပါဦးဟုတ်ကဲ့ပါဟုတ်အခုနေ့တော့ဆုံးကဘုန်းကြီးပြောရမှာဘူးနောက်ကိုလည်းကြုံလို့ပြောတော့အခုတော့အိမ်တော်ရောင်းဖို့အစီအစဉ်ရှိတယ်လေဟုတ်ကဲ့ပါဘဝကြီးအလူဘဝကြီးကမခံဘူးတိုင်းနေဥတော်နေလို့အလူရှိတယ်ဆိုဥတော်နေသူနဲ့ဆိုးတဲ့တိုင်းကြီးလေအများကြီးရှိပါတယ်ရှိတာပေါ့ဟုတ်ပါတယ်နော်ကိုရွေးဒီလိုခံစားနေရတယ်မဟုတ်တိုးတော်ခုနပြောလို့ဒီရဲ့တိုင်းကြီးဘလောက်ရတယ်ဘလူရတယ်ဆိုတော့ဥတော်နေတို့ကသူလူသားတွေဖြစ်ပါတယ်ဟုတ်ကဲ့เนาะကုလူစင်တွေဖြစ်တဲ့အတွက်ပတ်စံလူချင်းတော့ဗောเนาะဟုတ်ကဲ့ဟုတ်ကဲ့ဒါပေမဲ့ရင်းနေကပဲလူချင်းလူရတယ်ကိုကတစ်ဖက်ကလိုက်တည်ရင်ကောင်းတော့ဗောလိုက်မဒီမဲ့မပြီးရင်ဥလူတော့တော့တော့တောင်းဆိုပါဘူးဟုတ်ကဲ့ပါဟုတ်ဘာလို့မတောင်းဆိုလဲဆိုတော့နောက်တောင်းဆိုလို့လဲဘာမှလည်းဥလုံးလူဖြစ်မလာတော့ဟုတ်ကဲ့ပါအဲ့ဒါလေးဥလုံးပြောကြတယ်ဟုတ်ကဲ့ဟုတ်အရင်တော့ကတော့အဘကိုယ်တိုင်လို့ရတမားပေါ့နော်ဟုတ်ကဲ့ဒါပွဲပေါင်းယာချီတယ်ပေါ့နော်ကျွန်တော်တည်သလောက်ဆိုရင်ပွဲပေါင်းယာချီတယ်ပြီးတော့ဒီရွှေတစ်ချက်သား300 400 500ခဲ့ပါအဘရဲ့ထိုးကြီးကတော့ကြောက်စရာကြီးပေါ့အဘရခဲ့ဘူးရောဟုတ်ပါဘီအမြင့်ဆုံးတက်မှာအဘ1500 2000လေးအဘရခဲ့ဘူးရောအဲအဲ့ဒါလေးဖြတ်ပြောတော့အဲ့ဒါလေးကတော့ဦးအောင်ညို့
ထိုးတာတော့ဒီလိုစာချုပ်ဆန္ဒယူလို့မရှိဘူးနော်ဟုတ်ကဲ့တို့တော့ခေါ်သွားတယ်လူမြေကြီးနာတို့ဘန္ဒကောတောင်းတို့နော်အဝေးပေါ့နော်ဟုတ်ကဲ့တခါတလေတော့လေအဆင်ပြေခဲ့တာရှိပါတယ်ဟုတ်ကဲ့ပါโอเคก็เสียงมีเยอะๆมาပါတယ်ဘာလို့ဆိုတော့တွားတဲ့နေရာလဲလုံလုံရရလဲမကောင်းစားတဲ့နေရာကကုလူဟိုတယ်တို့ဘာလို့ညာဘူးဦးတော်တို့နေရာပုံကြောင်းတော့ ਨੇ ဇေယတာလန်ဆီပေါ့ဘာဒီပဲပြောပါမှာအလုံလုံနေရပေါ့လောဝိတူကြီးဆိုရင်လဲလောဝိပွဲရဲ့ဆိုရင်တွင်းနေလူရဲ့ပွဲတရားလူများပါကြီးကြည့်ပါကြီးဆုံးတယ်အဲ့တော့ကိုထိုးမဲ့လူတွေရဲ့ကိုကနိုင်အောင်လက်ထိုးရတယ်ဟုတ်ကဲ့ဟိုစီဇန်တစ်ခုကလဲဖန်ထိုက်လေဝင်ရပါသည်အဲ့တော့မှဥရောဏီလိုထိုးမှဟိုကရိုက်ကလေးပတ်ဆက်ရမှဝင်ရမှာဘူးဟုတ်ဟိုအခုပြီးရတဲ့ဟိုပွဲသူမျိုးမဟုတ်ပတ်ဆက်အရင်ကြီးအခုကတိတ်လို့တာမဟုတ်ဘူးစပွန်ဆာတွေရှိတယ်ပေါ့နောက်ကျယူပြီးတော့ဟိုလက်မှတ်ရောင်းတာရှိတာပေါ့အိုကေခေကကလက်ဝိပွဲစင်းတွေလိုအနောရောင်းကျွေးရောင်းအေချံပေါင်းရောင်းပြီးတော့တကယ်နဲ့လက်ဝိကိုရင်းနှီးလို့လုပ်ခဲ့တာအဲ့တော့လုံးဝမဖြစ်နိုင်တဲ့အနေနဲ့သူကလိန်သွားတာတော့မဟုတ်ဘူးဥရောပနေကိုတိတာတော့မဖြစ်နိုင်တဲ့အတွက်သူတို့ကမှရှောင်းကတင်းရတာဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်အလူဒီကျုံရပါတယ်အဲ့တော့အခုကဆိုရင်ဝဲဖြစ်တယ်ဆိုရင်ဘယ်လောက်ဆိုရောရမှာချိန်ပြီဥရောပနေကမချိန်ပြီပါဘူးဟုတ်ကဲ့ပါဟုတ်ဆိုတော့အဘတို့ဒီလဝိနဲ့ပတ်သက်ရင်ကျွန်တော်တီးတဲ့လောက်ကတော့အဖလဝိကိုချစ်လွန်းလို့လဝိနေလှဲ့လိုက်ထိုးနေရင်းနဲ့လိုက်လျှောက်သွားနေရင်းနဲ့ဘာမိပါလေဒီကွယ်လွန်နိုင်တော်မှမမိတာမျိုးတွေအဲဥရောပကြီးရဲ့သူကမင်းကအဲ့ဒါတော့ဟိုမပြောဘူးလို့အတိတ်ပေါ်တော့ဟုတ်တယ်ဟိုဘလို့လဲဆိုတော့ဥရောပကြီးကဆင်းပါတယ်ဟုတ်ကဲ့အဲ့ချိန်မှာဒီကင်ပြင်းနေဆိုဖန်ရိုးလေးတော့အစပေါ့နော်အခုရာသာတော့လက်ပါတယ်တွင်းလူလေးများအများကြီးတို့ပဲနောက်ဒီအယောက်တန်းကလည်းအများကြီးအတွန်လေးကိုအဲ့လိုအိမ်မှာမိမဆေးရောက်နေလေဟုတ်ကဲ့ခင်ဗျာမိဦးကနည်းနည်းဥရောပနေနေမှတယ်ဆေးရောက်တော့ဥရောပနေရာလေးမှာတော့ပေါ့ဟုတ်ကဲ့ခင်ဗျာကျွေးနိုင်နေလားလာတော့ဟောစိတ်ကိုတော့မင်းကျွေးနိုင်တော့သို့တော့အဲ့ဒါဒီနောက်ဆုံးမကျွေးနိုင်တော့ဥရောပတို့ရေဟုတ်ခေတ်ကအမေဖေမတည်ခင်ရပါတော့အမေရဲ့တမီ၃တင်မှ30ရတယ်ဟုတ်ကဲ့ခင်ဗျာတခါကျရဟောက်ဝိုင်းငါးချက်ပဲရတယ်ဟုတ်ကဲ့အဲ့လိုပေါင်းနှံပြီးတော့ဒီတပည့်ဒီကြည့်မိလာခဲ့တာပါကိုတက်တဲ့ပညာပေါ့ဟုတ်ကဲ့ခင်ဗျာဆရာကြီးလည်းမဟုတ်ပါဘူးအခုတည်းဆရာကြီးတို့လည်းမခံယူပါဘူးနော်ဟုတ်ကဲ့ခင်ဗျာအဲ့တော့ဘာပြောချင်းလဲဆိုတော့အဲ့လိုကျွေးမွေးပြီးတော့တို့ရိုးလေးဆောက်ဦးတော်တို့အိမ်မှာလာနေနေချီပြီးတော့နေတာပေါ့နော်သူပြန်သွားရင်ဦးတော်ဒီမှာအကျွေးတင်ရအခမ်းအနားတွေနော်အဲ့ဒါကြောင့်ဦးတော်ဒီလူဆိုရင်ဘွားထိုးရတော့ဖေးသေးလက်မခဲ့ပါဘူးနော်မေးသေးလက်အခုလိုလမ်းမဆက်တွေ့ရေမကောင်းပါဘူးဟုတ်ကဲ့ပါဦးတော်နေဆိုအခုပြောမယ်ဆိုရင်တဲ့ပြောရင်လည်းပြောတင်ပါလေဒါဘာလို့ပြောတင်လဲဆိုတော့ဒါပြောခွင့်ကြုံလို့ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဦးတော်နေကြုံညာတော့မဟုတ်ဘူးဟုတ်ကဲ့ဘာလို့ပြောဆိုရင်တွင်းပြေပေါ့ဟုတ်ကဲ့အဖဟုတ်ကဲ့ပါပြောခြင်းလေဦးတော်နေကနည်းနည်းစိတ်ထဲမှာဒီနည်းနည်းစိတ်ဝင်စားလာတော့အဲ့တော့ဘုရောဖေးရေရနေပြီးတော့မရမထိုးခိုင်းဘူးခိုးပြီးတော့ထိုးလာပေါ့ထိုးတော့ပြောလို့မရဘူးပေါ့အဲ့တော့တန်ရီကိုသွားဖို့ဟုတ်ကဲ့တော့မဝေးဘူးပတ်တယ်လို့မင်းတစုခေါ်တယ်ဖရာဝင်ဟုတ်ကဲ့ခင်ဗျအဲ့မှာသွားထိုးတယ်အဲ့လိုထိုးတဲ့အချိန်ကျတော့ဖရာကတော့မထိုးအောင်ဒါလေးရဲ့နော်ဟုတ်ကဲ့ဟုတ်တင်းမောနေသွားတော့ဟာကွာစိတ်လေးရအဲ့မှာဦးတော်နေထိုးတော့ခမလာတော့လက်ချောင်းလက်ချောင်းကျိုးရတယ်ဟုတ်ကဲ့နော်အဲ့ဒါကျိုးရထိုးရအဲ့မှာဦးတော်နေအလံဖိုင်းနေမှာမရပါဘူးလက်ကျိုးနေတာပဲအဲ့ဒါဝဲထိုးရင်းနဲ့လက်ထိုးရင်းနဲ့ဖိုင်နေရပါတော့အဲ့တော့တော့ဥတော်လေးကိုအိပ်ပြန်တဲ့ခါကျတော့ဖေးကြီးဆိုတော့ငချင်းတက်တယ်ငချင်းလေရွာလေးပေါ့ရောက်ွက်တဲ့ဝင်လာတော့မိဖေးဆုံးသွားပြီဆိုတော့အဲ့ဒါဖေးကြီးသေးဒါမကြုံခဲ့ရဘူးလက်ဝဲသွားထိုးလို့ပေါ့ဟုတ်ကဲ့ဟုတ်အဲ့ဒါတခုပေါ့နောက်ညီဆက်ပြီးပါနောက်အခုတိတော်ဆက်ပြီးပါဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဟိုလေအတိတ်ကလည်းပေါ်ရင်းနဲ့ပေါ့ကျွန်တော်လည်းဆက်ပြီးတော့ပေါ်အောင်ပါပေါ့ဟိုလေကျွန်တော်တထုံရှူရထုံကြီးကတော့အလံ28ခုစိုက်ထုံနိုင်ခဲ့တယ်ပေါ့နော်အလံ28ခုပိုင်ဆိုင်ခဲ့ရောရိုးရလို့ဒီမှာတော့နှစ်တည်းအကြာကြီးထိုးလာပြီးတော့အလံတစ်ခုတောင်မပိုင်ဆိုင်တဲ့သူတွေလည်းရှိတာပေါ့အဲ့တော့ဘာဥရောင်းနေရကြတော့ဒီခန္ဓာကိုယ်တိဆောက်ပုံအရာရိုးရလို့ရဲ့ပုံစံအရာဟိုးအကြီးကြီးတွေကိုတထိုးဖို့တော့မရပါဘူးမြဲအဖရဲ့ဒီတတိယတန်းဒုတိယတန်းနော်
ဒါအပအလန်လေးအချိန်20ကျော်ယူခဲ့တယ်ပေါ့အောင်မြင်မှုအမှတ်တရကြီးလည်းအများကြီးရှိမှာပေါ့အဲအဲ့အမှတ်တရကြီးထဲမှာကျွန်တော်ထင်တာတော့အပနာမည်တစ်ခုတော့အပမမေ့နိုင်ဘူးねတူတယ်ပေါ့เนาะကျွန်တော်အဲ့ဒါမေ့ရင်ကောင်းလားမမေ့ရင်ကောင်းလားစဉ်းစားနေတာပဲဒါပေမဲ့ကျွန်တော်မေးလိုက်ပါတော့မယ်တိုင်းကျော်ဆိုတဲ့နာမည်အဲ့ဒါရဦးလေးနေဦးတော်ကြီးလေးပြောကြည့်ပါလေဟုတ်ဇာကြီးကမုန်ကြီးပွဲပေါ့เนาะဟုတ်ကဲ့အခုပြောရင်ဦးတော်ကြီးကတင်းထောက်ပါလေဟိုကဘလို့တက်သေးတာလေဆိုတော့အဲ့ဇာကြီးကမုန်းကြုံသွားထိုးတော့ဆရာဦးကြီးခေါ်သွားတာဟုတ်ကဲ့အဲ့မှာဇာကြီးကမုန်းကြုံဆိုတော့ကျွန်တော်ဦးနေပေါ့ဖျားပွဲပေါ့နော်ဟုတ်ကဲ့ခင်ဗျအဲ့မှာသွားထိုးတဲ့ခါကျတော့ဟိုတော့မြေဝိုင်းပေါ့ဟုတ်ကဲ့ခင်ဗျမြေဝိုင်းဆိုတာကကျိုးဝိုင်းလည်းမရှိဘူးကျိုးဝိုင်းနေထိုးတာမဟုတ်ဘူးအဲ့မှာဦးနေဟိုပေါ့မြေထဲမှာဖွဲပုံကြီးခင်ဗျတို့ထိုးတာထိုးထိုးတကယ်လူကုန်ကြတဲ့ရောက်သွားတာဟုတ်ကဲ့ခင်ဗျအဲ့လိုထိုးတဲ့ခါမှာဦးလေးတော်နေဂျာဝဲထိုးရတော့ဂျာဝဲဘာလို့ထိုးရလဲမိကျန်ဟိုဒီချင်းကမိကျန်ပစ္စံပါမလို့လीလေငါကြလက်ဝဲပါတော့အဲ့မှာထိုးတော့မွန်ပြည်နယ်ကဝိုင်းချိန်နဲ့ဦးလေးထိုးတော့ဒီကြပါတယ်ဟုတ်ကဲ့ခင်ဗျအဲ့နောက်နေ့ကြတော့အလံပွဲခေါ်တာပေါ့ဟုတ်ကဲ့ပထမအလံခေါ်တော့ပထမတစ်ခါခေါ်တော့အလံပထမအလံမဟုတ်ဘူးနော်ပထမအလံခေါ်တော့လောက်ခေါ်တော့လူက14ယောက်လို့ရှိတယ်ဟုတ်ကဲ့14ရောက်ဆိုတော့စဉ်းစားတာပေါ့ဒီ14ရောက်ကတနေ့ရက်ပြတ်ထိုးရမှာနော်ဟုတ်ကဲ့နောက်နေ့ကူရမှာမဟုတ်ဘူးဟုတ်ကဲ့ဟုတ်ပြီအဲ့တော့နေလိုက်ချင်းအဲ့လိုဖြစ်စိုးထိပ်ဖြစ်နေဒီမှာနောက်တစ်ခါကျတော့ခေါ်တာဆက်လျှောက်ဖြစ်နေတော့သူကအလံကဘာမှစိတ်မပါဘူးအဲ့ဒါမြေထဲမှာစိုက်ပြီးတော့ကလူခေါ်တော့အဲ့ဟာဟာမထိုးခြင်းဘူးကျားဦးစဉ်ကျွန်တော်အဲ့ဒီကဝိုင်းရကျွန်တော်ဟိုငယ်ရဒီမဲ့ကျွန်တော်တို့တည်းလူမြင့်ပုံစံကြီးမြင်နေတယ်ဟုတ်ကဲ့အဲ့ငေးကြကူပြောတာဒီဟုတ်ကဲ့ဟုတ်ကဲ့အဲ့လိုပဲဖြစ်နေတော့အဲ့တော့အထိုးဘောအဖနမိတ်တီးပြနေတဲ့ပုံစံအဲ့အဲ့တော့ကျွန်တော်စိတ်လေးရေပုံတော့ကိုထိုးညမအောင်မထိုးညတော့ထိုးအကွာတဲ့တော့ကျွန်တော်တို့ဆရာအကူပါပဲဆရာဦးတို့ကငေးလေးမထိုးညလဲနေနေဒီတော့အဲ့တော့ညဆရာဦးကအထိုးဘောကွာတဲ့ချောက်ကွာတဲ့အဲ့တော့ငေးရဒီခေါ်တော့နောက်တစ်ခါထပ်ခေါ်တော့လူကမရှိတော့ဘူးအဲ့တော့ဘုရားဝင်လာလေဆိုတော့ဇက်ကြီးကမုန်းကတန်းကျော်နဲ့ချစ်ထွေးဝင်လာတော့ပေါ့နော်တန်းကျော်နဲ့ချစ်ထွေးဝင်လာဆိုတော့တန်းကျော်ကအရနေနေမြင့်တယ်ပါတယ်နောက်ချစ်ထွေးကနေနေအပူရောသူနှစ်ယောက်ဝင်လာတဲ့ခါကျကျန်တဲ့ကုနာကြင်ပြင်းနေပါညာလုံးဝမဆိုးဘူးတကယ်စုံတယ်ဝင်တော့ဘူးဟာလုံးလို့လဲဆိုတော့ခေါ်တော့ကဲမင်းတို့လူတွဲထိုးမလားမင်းနိုင်မလားဆိုလူတွဲထိုးမယ်ဒီလန်းအတန်းကျော်နဲ့ချစ်ချစ်လေကွာချစ်တွင်းနေဦးနေတို့ချုပ်ချစ်လေဦးလေပညာနဲ့ဟုတ်ဘာပြောမလဲဟိုခေတ်ကဒီဖွဲ့ချုပ်ဆိုလည်းမရှိဘူးတကြောင်တကာတာတရတပူဆိုင်ပေါ့နော်တန်ရလဲသူ့သူထိုးရင်တကာအတင်းဝိနာလူမင်းညာစိုးစိုးအပြေမှာပြောလို့ပေါ့သူ့သူအထိုးခိုင်းဝင်ဖန်းတာလူလူဟိုလကန်ကိုထိုးခွင့်မရဘူးရလဲတားတာစီတာတွေကဖြစ်နေပေါ့နော်အဲ့တော့မှလည်းညောပညာနဲ့ကထိုးရင်ထိုးရင်ပညာနဲ့နှကောင်းထိတဲ့ဒီရောနော်သူတို့တန်းနေရောပညာနဲ့ဦးလေးအလေးတွေမှာထိုးရတာပညာနဲ့အရှုံးမလဲဘူးပညာနဲ့ကစိတ်မကောင်းဘူးပေါ့နော်တော်တငင်းညက်ဦးအဲ့တော့ဆရာတို့မထိုးတော့ဘူးသုံးမလို့ကျွန်တော်ပတ်စံလေးကိုမနေ့ထိုးတာပတ်စံလေးရာကြီးလေငယ်35ကျတော့ရောင်းဝင်နေတာအဲ့တော့ဦးတော်ပတ်စံလေးကိုထိုးတဲ့ပတ်စံကိုဆရာပေးတော့ယူတာဆရာပေးတဲ့ပတ်စံပဲအရာပဲကျန်တာဒီဘယ်တော့လဲမေးလို့မမေဘာလို့ရမှထိုးမယ်လို့လေတို့အဲ့လိုငယ်ရမရှိရဘူးလေအဲ့တော့ဇာဝုဇင်ကဘာပြောလဲဆိုတော့မင်းကွာထိုးပါကွာအဲ့ကောင်တော့အနေထိုးလေကွာအဲ့မထိုးတော့ညီလား तू ကဘယ်လိုဖြစ်လဲဆိုတော့အသက်28နှစ်ဦးတော်နေစီတော်ပေါ့နော်ဦးတော်နေ28နှစ်ဟုတ်အဲ့တိုင်းကျော်20နှစ်28နှစ်ဦးတော်နေ24နှစ်ဟုတ်ကဲ့ तू ကကလေးနှစ်ယောက်ကြံခဲ့တယ်ပေါ့နော်အဲ့ဒါနှစ်ယောက်ကြံထိုးတော့ညီလားဒါမှမဟုတ်ခုကိုနေတော့ကိုထိုးတာပေါ့နော်။ဘာတော့နာတော့နေလူ။နောက်ကြမှာနိုင်တော့လဲ။ဟိုပြောကြတော့ဘယ်လိုကြောင့်ဘယ်လိုတိုးလို့ဘယ်လိုတော့ဘာလဲ။ဒီပြင်းလို့ချောက်ပြင်းလို့ဘာကြီးပြောဒါပြောနေပြော။ဒါနိုင်လွဲပြောစကားပေါ့။ဟုတ်ကဲ့။အဲ့မှာထိုးနေဥရောနီနဲ့လဲနေဥရောကြီးကတူကမြင်တော့အဝင်ကခက်တော့ဒီပြေးတယ်တိုက်ခံ။ခါရဲဒါစိတ်ရှိတော့ဒါကဘာမှမဖြစ်ဘူး။ဟုတ်ကဲ့ပါ။ထိုးထိုးနဲ့ရောကားချူလို့ခါရဲရိုက်ရိုက်ချတော့ဟုတ်အဲ့လေးမှာရိုက်ရဟိုတော့အောက်ပုံမလဲငယ်ရိုက်ဆောက်ရည်လေ
ကျွန်မအပြန်ချအပြန်ထလိုက်တာဥတော်ရထလိုက်တာဒီကောင်ထခိုင်ဒီကောင်ပြန်ထလိုက်ပြုတ်ကြပါလားအဲ့မှာဒီကောင်တခါလေးတောင်စီးအောင်ခေါ်ရတော့လက်မှန်ဒီမှန်တီးရတော့ဘောနော်အဲ့မှာတဲ့အမတ်တရားအိုက်ပေါ်ဘောနော်အဲ့တော့ဥတော်နေရေးပါလေမိမရသည်ပွဲဆိုဥတော်နေစောက်ကြီးဟိုတော့ရေကူးမရှိတော့ပါဘူးဟုတ်ကဲ့ပါအမတ်တရားအဲ့အဲ့ဒါကြီးရှိခဲ့ဦးတယ်နောက်အိမ်ပြန်သွားတော့လေ ကမ်းရှိကမ်းရှိတော့တွေ့ရတဲ့ခါကြီးရှိပြီးတော့အဲ့ဒီကားပေါ်မှာရှိပြီးတော့ရံကုန်ပြန်လာခဲ့ရဟုတ်ပတ်စံလူပြန်မှာပါမှာလို့အဲ့တော့အဲ့ကဲဒီပါတဲ့ဒါရက်ွက်ဘုံတော့ပို့ရောအဲ့ဒါမီတော့မတီးပါဘူးတပါးညာဆိုကျွန်တော်ပတ်စံပြင်နေနောက်အဲ့မိမကတက်ငယ်တော့စတန်နဲ့ကြိုက်မိမကြိုက်ယူမယ်လို့ဘာတွေးမှမဟုတ်ဘူးအခုလဲဘာတွေးမှမဟုတ်အဲ့လိုပေါ့ဟိုဒီနေ့အဲ့လိုဖြစ်သွားဖ
ဟိုလူမင်းတွေသူမင်းတွေဘာလို့ဆိုတော့စိတ်တော့ဘယ်လိုလဲဆိုဥတော်နေလို့ဘောနော်ပရိစိတ်တယ်ဟိုတရားလိုက်လဲဥတော်နေတရားသမားလိုက်မဟုတ်ပါဘူးစိတ်ရင်းတကယ်စိတ်ပါလက်ပါလို့တော့တကယ်ထိမပေါ်တော့ကြောက်သွားတယ်အဲ့တော့လူတွေပရိစိတ်တာလေသူဘာမှကန်နဲ့အလုပ်တစ်ခုအလုပ်ချင်းနေလို့ချင်းနေဒီပရိစိတ်တာလေအရင်ကင်းနေတယ်လို့ဥတော်နေပြောချင်ပါတယ်ဒါပါဟုတ်ကဲ့ပါဆိုတော့ဒါကတော့ဥတော်နေနဲ့ကျွန်တော်အခုစကားပြောတာကတော့ဒါတပိုင်းခဏနားမယ်ဦးရေနော်နားပါဒါတပိသက်တွေလေဒါကတော့ဒါကျွန်တော်တို့ရိုးရလို့ရဲ့ကံတော်ကြီးဖြစ်တဲ့လက်ရှိမြန်မာပြည်မှာကျင်းပနေတဲ့ရိုးရလို့ပွဲတွေမှာဆိုရင်တော့ခုံတိုင်ကျုပ်ဥတော်နေပရိသက်တွေတော့အဲကြားကျင်တဲ့သူတွေလည်းအဘရဲ့အတန်ကိုကြားကျင်တဲ့သူတွေအတွက်ဆိုလေဒီဥတော်နေပါပဲတချို့ကြတော့လေအဘအော်ရာအရန်နားနေတဲ့စူတဲ့စူတဲ့သူတွေအတွက်လည်းဒါဒီဥတော်နေပါပဲဒါပထမပိုင်းဖြစ်ပါတယ်ကျွန်တော်နောက်တစ်ပိုင်းကိုဆက်ပြီးတော့တက်ဆက်ပေးသွားမှာပါခင်ဗျအားလုံးကျေးဇူးတင်ပါတယ်